ဟုတ်ကဲ့ကျွန်တော်တို့ဒီ Tara software system ကနေပြီးတော့ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ဒီ combo set တွေနဲ့ပေါ့နော်ကျွန်တော် item တွေကို combo set တွေနဲ့ဘယ်လိုမျိုးအသုံးပြုပြီးတော့ရောင်းလို့ရတယ်ဆိုတာကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ပထမဆုံးကျွန်တော်တို့ combo set တွေစပြီးတိစောက်မယ်ဆိုလို့ရှိရင်ကျွန်တော် menu တွေတို့ဝင်ပေးပါ menu တွေကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်ကတော့ဒါလေးရစောက်ပြီးသား item လေးတွေပေါ့နော် item လေးတွေစောက်ပြီးသားဆိုလို့ရှိရင်ဒီရာစဉ် BBQ chicken ဆိုလို့ရှိရင်သူတစ်ခုစင်းစိမ့်နဲ့လည်းရောင်းလို့ရတယ်လို့ combo set အနေနဲ့လည်းရောင်းလို့ရမှာဖြစ်ပါတယ်အဲကြတော့ကျွန်တော်တို့ကဒီမှာအောက်မှာ combo set level 5လေးမှာ combo set ဥစ္စာလေးကိုကျွန်တော်တိစောက်ထားပါတယ်ဒါလို့အဲ့ဒီဥစ္စာထဲမှာကျွန်တော် combo set map ပင်တွေတွဲမယ်ဆိုရင် item D လေးတွေကိုဝင်ပေးပါ item name လေးက combo set ကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ system tab မှာ combo ဆိုတဲ့ဟာလေးကိုရွေးချယ်ပေးရမှာဖြစ်ပါတယ်အဲကြရှင်ကျွန်တော်တို့ကဒီ combo set item mapping ဆိုတဲ့နေရာလေးမှာဒီ combo ထဲမှာပါဝင်မဲ့ပစ္စည်းတွေကိုထည့်သွင်းအသုံးပြုလို့ရမှာဖြစ်ပါတယ်အဲဆိုရင် combo item mapping ဆိုတဲ့ဟာလေးကိုနှိပ်ပြီးပါနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီ combo ထဲမှာပါဝင်မဲ့ဒီဟင်းပွဲတွေပေါ့နော်ဒါမှမဟုတ်လည်းပစ္စည်းတွေပေါ့အဲ့ဒါလေးတွေကိုကျွန်တော်တို့ရွေးချယ်ပြီးလို့ရပါပြီဟုတ်ပြီပြီးတဲ့အခါကျရင်အဲဆိုရင်ဒီ combo set ဒီ combo set လေးကိုရွေးလိုက်တာနဲ့သူ့အောက်ကဒီအရေးအတွက်လေးတွေကတစ်ခါတည်းပါဝင်မှာဖြစ်ပါတယ်ခင်ဗျာပြီးရင် save နေပြီပါ save နေပြီဆိုရင်တော့အဲဆိုရင်ဒီ combo set item လေးကိုကျွန်တော်အကြောင်းသွားပြီးတော့ပြုလုပ်ကြည့်မယ်ပေါ့နော်ဟုတ်ကဲ့အကြောင်းပြုလုပ်တော့မယ်ဆိုလို့ရှိရင်ဒီ item တစ်ခုချင်းစီကိုလည်းကျွန်တော်အကြောင်းပြုလုပ်လို့ရတယ်လို့ဒီ combo set ကိုလည်းကျွန်တော်အကြောင်းပြုလုပ်လို့ရပါခင်ဗျာအဲဆိုရင်ဒီ combo set ကိုကျွန်တော်စပြီးတော့အကြောင်းပြုလုပ်ပြပါမယ် combo set ကိုရွေးလိုက်မယ်ရွေးဝဲဆိုလို့ရှိရင်ဒီ combo set မှာပါဝင်တဲ့ဟိုဟင်းပွဲလေးတွေပေါ့နော်အဲဟင်းပွဲလေးတွေကိုကျွန်တော်တို့ဒီအောက်မှာအမဲရောင်စာတန်းလေးနဲ့ကျွန်တော်ပြလာပါတယ်ခင်ဗျဟုတ်အဲဆိုရင်ကျွန်တော်တို့ဒီရောင်းလုပ်လိုက်မယ်ပေါ့နော်ရောင်းလုပ်ပြီဆိုတာနဲ့ဟုတ်ကဲ့ customer ကိုပေးမယ်ဒီလိုပေါက်ချမှာဆိုလို့ရှိရင်လည်းကျွန်တော်တို့က combo set ကတပွဲအဲ့ထဲမှာဘာတွေပါဝင်လဲဆိုတာကိုကျွန်တော်တို့ဒီမှာဒီဟိုဝင်ကြ group လေးနဲ့ဒီ post op လေးနဲ့ပြထားတာဖြစ်ပါတယ်ဒါဆိုရင်ဒါသူပါဝင်တဲ့ပစ္စည်းလေးတွေပေါ့နော်ဟုတ်ဒီလိုအယောင်ပြုလုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ combo item ကိုဘယ်မျိုးထိရောင်းလာတယ်ဘယ်လောက်ထိရောင်းလာတယ်ဆိုတဲ့ဥစ္စာကို serial ပုံမှာတည်တဲ့အနေနဲ့ပြန်ကြည့်လို့လည်းရပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော် serial ပုံကိုရောက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီမှာဒီ combo set ကတစ်ခုရောင်းလာရတယ်ဗောနော်ကျန်တဲ့ဥစ္စာတွေကကျတော့ဒီ combo set မှာဟိုဘယ်ဟင်းပွဲတွေကဘယ်နှခုထွက်သွားတယ်ဆိုတဲ့ဥစ္စာကိုလည်းကျွန်တော်တို့ဒီမှာတစ်ခါလေးပြလာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကရောင်းလာတာတွေအများကြီးရှိတယ် combo set ပဲတည်တံ့ကြည့်နေဆိုလို့ရှိရင်ဒီ click to show filter လေးကိုနှိပ်ပြီးတော့ဒီမှာ system tab or selector ဆိုတာရှိပါတယ်ဟုတ်ခုဆက်ပြီးတော့ကျွန်တော်ကဒီ combo set ကိုပေါ့နော်ဒီ tablet တွေမှာရောဘယ်လိုအသုံးပြုလို့ရရဲဆိုတာလည်းကျွန်တော်ထပ်ပြီးတော့ရှင်းပြပေးပါမယ်ခင်ဗျာဟုတ်ကဲ့အဲဆိုရင်ကျွန်တော်ဒီ combo set တွေကိုကျွန်တော်ဒီ tablet version မှာပေါ့နော်ဘယ်လိုအသုံးပြုလို့ရရဲဆိုတာကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့အဲဆိုလို့ရှိရင် combo set item လေးတစ်ခုကိုကျွန်တော်တို့ရွေးလိုက်မယ်ပေါ့ဟုတ်ရွေးလိုက်ဆိုလို့ရှိရင်ဒါဟို PC version မှာပါတယ်လို့ပဲကျွန်တော်တို့ဒီမှာ combo set ထဲမှာပါဟင်းပွဲတွေပါမယ်ဆိုတော့ကျွန်တော်တို့တစ်ခါလေးပြထားပြပါတယ်ခင်ဗျာဟုတ်ပြီအကြောင်းပြုလုပ်ပြီးပြီဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ tablet version ကနေပေါ့နော် tablet version ကနေပြီးတော့ဒီဟိုဟာထွက်လာမဲ့ပေါက်ချပုံလေးကိုဒါဘယ်ဟင်းပွဲကနေအဲ combo set ကနေပြီးတော့ဘယ်ဟင်းပွဲတွေပါတယ်ဆိုတော့ကျွန်တော်ပြသပေးရဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီ combo set feature လေးကိုကျွန်တော်တို့ဒီ Tara software ရဲ့ full system တွေမှာကောက်ဘူးပေါ့နော်ဒီ short system spa system မှာလည်းကျွန်တော် premium feature လေးတွေအနေနဲ့အကုန်လုံးအသုံးပြုလို့ရပါတယ်ခင်ဗျာဟုတ်ဒီ combo set feature လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ Tara software မှာအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ